ကြပြီးတာနဲ့ family life တန်းဖြစ်သွားတော့ထွေတူတူမကြုံ family life တစ်ခုကိုတော့ဟိုပါဖြတ်တန်းနေရတာပေါ့နော် family နဲ့ပတ်သက်ပြီးတော့တချို့ product လေးတွေအကြတော့လေတို့သူတို့အဲ့လိုမျိုးလေးတွေ contact လေးတွေလုပ်ချင်တယ်ဆိုတော့ရိုက်ပေးဖြစ်တာပေါ့စုရင်စုရင်မင်းဘာဖြစ်လို့ဒီလိုလုပ်လိုက်တာလဲကွာမင်းဘာဖြစ်လို့ဒါတော့ပေါ်ဆာရတာလဲဟမ်ကွန်းလည်းကိုဒီလိုလေးပဲအတန်ထွက်ပြီးဖတ်နေတာပေါ့လေအဲ့ချိန်မှာသူ့ဟာသူရှိရပါပေါ့သူဒီဓာလေးကိုသဘောကျပြီးတဲ့ခါကျတော့သူ့ကိုစားတဲ့ပုံစံနဲ့ထပ်ပြီးတော့အမတ်တရားလေးဖြစ်အောင်တင်လိုက်တာပေါ့သူကအဲ့ရနိုးလည်းပြုံးတယ်သူကအဲ့အိတ်ခါနီးလည်းပြုံးတယ်သူကအများနဲ့ပြုံးနေတာသူကအော်အဲ့ဒါစုံမို့ရှိတာပါဗျဟုတ်ဟုတ်မရရသေးပါဘူးဟုတ်ကဲ့ဆိုတော့ romance ပဲဖြစ်မှာပေါ့ဒါ romance drama ပေါ့အဲ့လိုမျိုးလေးဖြစ်မှာပါဟုတ်ကဲ့အားသူစစ်တမဒီနေ့ထဲမှာဖြစ်ပုံများပါတယ်။ဟိုဟာ၈လပိုင်းလောက်ကိုတော့ရေစက်တို့တည်တက်မယ်နဲ့တွေ့တယ်။ဆိုတော့၈လပိုင်းမှာတော့ရေစက်တို့တည်တစ်ခါတည်းနဲ့မဆုံးသေးတာပြမှာ။ရေစက်တို့တည်ကတော့ဟိုဟာဘောပြိသက်အလိုမျိုးလေးအပိုင်းလိုက်အလိုမျိုးစောင့်ကြည့်ရမယ်ဇလန်းပုံစံမျိုးပေါ့ဇလန်းတွဲဆိုတော့လေဇလန်းတွဲရဲ့ရတာရတယ်ဟိုတမျိုးလေးကျွန်တော်တို့ဟိုဇလန်းပုံစံအားရုပ်ရှင်နဲ့တော့မတူဘူးပေါ့နော်အဲအိတ်ကလေးလည်းအားရပါတယ်ကျွန်တော်လေနောက်ပြီးတော့ဝတ္ထုကလည်းဒါပြိတက်လည်းစိတ်ဝင်စားပြီးသားဝတ္ထုပေါက်ပြီးသားဝတ္ထုဖြစ်တဲ့အခါကျတော့ကျွန်တော်တို့ဟိုဖန်တီးတဲ့လူတွေအနေနဲ့ဟိုပါတော့ဟိုအများကြီးတော့စိုးရင်စိတ်မရှိပါဘူးဒီကားလေးကိုလည်းရှင်းတတ်ထားတဲ့ကားဖြစ်တယ်ပေါ့နော်နောက်ပြီးတော့ဟိုပါတော့အဲ့ဒီဇက်ကားလေးကထူးထူးခြားခြားကျွန်တော်မြင်မိတာလေးကကျတော့ဒီ character အတွဲဆက်ကလေးလည်းတော်တော်လေး chemistry မိတဲ့ကားလေးတကားလို့မြင်မိပါတယ်အဓိကတော့ဟိုပါပေါ့နော်ဟို romance ဆိုတာကလည်းကျွန်တော်တို့ကလူငယ်ရမ်းဆန်တဲ့ romance မဟုတ်ဘူးပေါ့အဲဆိုတော့အချီးနဲ့အငယ်နဲ့တွဲလို့ရတဲ့ romance ပေါ့နော်အခုဒီရာဇနီဆိုလို့ရှိရင်လည်းဒါ romance ပါတာပဲလေဒါပေမဲ့ဒီ set တစ်ခုကကိုယ့်ရဲ့ character နဲ့ life ပဲထပ်ပြီးတော့ကျွန်တော်ပူပေါင်းပြီးတော့ဆောင်ရွက်ရတဲ့သဘောပါဟုတ်စဉ်းစားပြရတယ်ဆိုတာတော့ဟိုပါပေါ့ဇလန်းအမျိုးသားလေးတွေဟိုသူမေးရတာရှိရလေမေးတဲ့ခါကြီးတော့ဇက်ဖတ်ရင်တော့သူ့ကိုပြောပြဖြစ်ပါတယ်ကျွန်တော်ကြုံရတာကတော့ကျွန်တော်တို့ကတော့အဲ့တော့ကြာပြီးတာနဲ့ family life တန်းဖြစ်သွားတော့ထွေတူးတူးမကြုံ family life တခုကိုတော့ဟိုပါဘောဖြတ်တန်းနေရတာပေါ့နော်ဆိုတော့ဟိုအတူတူပါပဲတိတ်ပြီးတော့ဟိုထွေတူးတူးအဲ့လိုမျိုးကြီးပေါ့နော်ခက်ခက်ခဲဖြတ်တန်းရမှာမျိုးပဲအများကြီးမရှိပါဘူး။အော်မဟုတ်ပါဘူးဒီကဟိုကျွန်တော်တို့ဒီ family နဲ့ပတ်သက်ပြီးတော့တချို့ product လေးတွေအကြတော့လေတို့တော့သူတို့အဲ့လိုမျိုးလေးတွေ contact လေးတွေလုပ်ချင်တယ်ဆိုတော့ရိုက်ပေးဖြစ်တာပေါ့နော်ဆိုတော့သူကိုယ်တိုင်ကလည်းအဲ့လိုတပုံရိုက်ရတာဝါသနာပါတဲ့လူတွေဆိုတော့ပြောပြောနည်းနည်းဟိုတချို့family နဲ့လိုက်တဲ့ဟာလေးပေါ့နော်အဲမျိုးလေးဆိုလက်ခံရခုဖြစ်တာအများကြီးတို့လည်းမရှိပါဘူး။ဩဟုတ်ကဲ့ပါဒါပြောင်းလဲသွားတဲ့အပေါ်မှာတော့ဂျင်းနဲ့တာပေါ့ဘာဖြစ်ဂျင်းနဲ့တယ်ဆိုတာဘယ်လိုပြောရမလဲဟိုကိုကြောင့်တခြားသူတယောက်အပျော်ရွှင်ရတယ်ကို family လေးကိုကြည့်ပြီးတော့သူတို့စိတ်ထဲမှာဂျင်းနူးတဲ့စိတ်ကလေးဖြစ်တယ်ဆိုတော့ကိုလဲတာဘာဖြစ်ဖြစ်လေဂျင်းနဲ့ပါတယ်ဟုတ်ကဲ့ပါအားမပဲ့ဘယ်လောက်ဖြစ်အတန်းကြီးလေးပြရလဲဟုတ်အဲ့လိုမျိုးတော့မရှိသေးပါဘူး။ဘာလို့ဆိုတော့ဟိုဘယ်လိုပြောဒါအပေါ်မှာကတော့အဲ့လိုမျိုးစိတ်မျိုးတော့မရှိဘူး။အပြင်မှာလည်းအဲ့လိုမျိုးတော့တိတ်မရှိပါဘူးကျွန်တော်အနေနဲ့ဟုတ်။ဟိုဒါတောင်းလို့လားသမီးသာဆိုလို့ရှိရင်တော်တော်ရောက်မှာလေ။အဲဒါတော့ပြောမရဘူးပေါ့။အာမရှိသေးတော့မဟုတ်ရောဘုရားစင်နာနာမြင်းငယ်ခိုင်ပြီးတယ်။ဟုတ်ကဲ့ခင်ဗျာဟုတ်ဟုတ်။အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ပြောပြပါဦးရှင်။ဩဟုတ်ကဲ့ခင်ဗျာအဲ့ဒါလေးကကြတော့လေကျွန်တော်ကအမမာတော့ကွန်းနဲ့ကိုဒီလိုလေးပဲအတန်ထွက်ပြီးဖတ်နေတာပေါ့လေအဲ့ချိန်မှာသူ့ဟာသူရီးတာပေါ့ရီးတဲ့အခါကျတော့အဲသူရီးတာလေးကိုသဘောကျပြီးတဲ့အခါကျတော့သူ့ကိုစားတဲ့ပုံစံနဲ့ထပ်ပြီးတော့အဲ့လိုမျိုးလေးစက်ပြီးတော့ကျွန်တော်ပြောဖြစ်တာပေါ့နော်အဲ့ဒါလေးပါအမတ်တရားလေးဖြစ်အောင်တင်လိုက်တာပါဟုတ်အချင်းနေရောတိုက်ကြတော့တာသူကတချင်းကြိုက်ပါလေသူတချင်းနေနားတော့မပြင်းပါဘူး तू आ तू အဖို့ဖို့ဘွားနေဆိုတော့မပြင်းရဘူးဟုတ်အိမ်မှာမျိုးတို့ပြင်းလိုက်ပြင်းနေတော့ဘာလို့အဲ့လိုဟုတ်တယ်ကလေးကတော့ तू आ ဟိုဘောဘယ်လိုပြောမလဲအဖေအမေနဲ့နေတာပုံများတယ်အဲ့လိုမျိုးလေအဖေအမေနဲ့ကိုက်တာလေလို့အဲ့လိုမျိုးတော့အဲ့လိုမျိုးကြီးတော့လည်းမဟုတ်ပါဘူး तू आ ဟုတ်ဟို तू ကလည်းဘယ်လိုပြောမလဲ तू ခိုင်းလို့ရတဲ့လူကတ်တာပဲ तू လက်ညှိုးထိုးသွားတဲ့လူစီမံနေတာ तू ကအဲ့လိုပဲအဲတနေ့6လဆိုတော့အဲ့လိုပါပေါ့ဘယ်လိုခေါ်မလဲဆိုတော့အရင်ကြီးတော့လူလေတော့အဲ့လိုမျိုးကြီးတော့မသိရသေးဘူးပေါ့နော်ဒါပေမဲ့ဟို तू ရဲ့မျက်နှာအနေထားနဲ့ကိုယ်ရဲ့မျက်နှာအနေ तू ကတကူလောက်တော့မယ်ဆိုလို့ရှိရင်ကိုယ်ရဲ့မျက်နှာကို तू ကြည့်ပြီးတော့အဲ့လိုမျိုးဟိုနေရတဲ့ကလေးမျိုးလို့တော့ပြောလို့ရတယ်ပေါ့နော်အဲ့လိုမျိုးလူရိုက်လူခဲခတ်တာတော်တယ် तू ကလေဟုတ်ရှိလိုက်တိုင်းအများနဲ့သူပြုံးနေရပဲเนาะဘယ်သူလက်ပေါ်ရရမလဲဟုတ်တယ် तू ကအများနဲ့ပြုံး तू ကသူကအဲ့ရနိုးလည်းပြုံးတယ် तू ကအဲ့အိတ်ခါနီးလည်းပြုံးတယ် तू ကအများနဲ့ပြုံးနေတာ तू ကအဲ့ဆွေးသူကအဲကျွန်တော်ကအများနဲ့မပြုံးပါကျွန်တော်ကနည်းနည်းတီးတဲ့ထဲမှာပါတယ်မပြောလို့ရတယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးပြုံးတဲ့ခါတော့ရှိတာပေါ့လေဒါပေမဲ့ကလေးကကြတော့အဲ့လိုမျိုးဟိုအများနဲ့သူအဲ့ရနိုးတော်တော်ကလေးကြတော့ငိုတယ်လေသူကမငိုဘူးသူရီးပြီးထားတာသူကလေကျွန်တော်ကတော့
နာချိုးတာပေါ့မျက်နှာချိုးတယ်ဟုတ်တယ်အဲ့တော့ကြီးရအောင်ပါနေလုံးငယ်ကွာနဲ့ဒီတားလေးငယ်ကွာနဲ့ဒီတစ်ခွဲတော့ပါလေပြေပိန်တာတူရကျွန်တော်ငငေတော့ပိန်ပိန်လေးတွေကလေးကလည်းအခုရိုင်းမဝဘူးလေတဲ့မလားအဲဆိုတော့ငငေတော့ကလည်းတူတယ်လို့ပြောတယ်ပေါ့လေမဟုတ်ဆိုကျွန်တော်ကတော့မသိဘူးလေဆိုကလေးကအဲကျွန်တော်ငငေတော့ကလည်းတူတယ်တဲ့အဲ့လိုမျိုးပိန်ပိန်ပါပါလေးပေါ့နော်အဲ့လိုမျိုးလေးဟုတ်ကဲ့